နှစ်အမေရိကန်သမ္မတရွေးကောက်ပွဲမဲဆွယ်ကာလအစောပိုင်းတုန်းကလက်ရှိသမ္မတဂျိုးဘိုင်တန်ရဲ့လျှက်စစ်ကားထုတ်လုပ်ရေးပေါ်ထောက်ခံအားပေးတာကို Republican သမ္မတလောင်းဒေါ်နယ်ထရန့်ကဝေဖန်တိုက်ခိုက်ခဲ့မှုပါတယ် Think of this he wants electric vehicle mandates that will ကျွန်တော်တို့စဉ်းစားကြည့်ပါဘိုင်ဒန်ကလျှက်စစ်ကားနဲ့ပတ်သက်တဲ့လုပ်ပိုင်ခွင့်ကိုလိုချင်နေတယ်အဲ့ဒီလိုသာဆိုရင်အမေရိကန်ကားထုတ်လုပ်မှုလုပ်ငန်းလည်းအဆုံးသတ်သွားမှာပေါ့ဒေါ်နယ်ထရန့်ဟာသူ့ရဲ့သမ္မတလောင်းမဲဆွယ်ပွဲကာလနှောင်းပိုင်းအချိန်တွေမှာတက်စလာကားကုမ္ပဏီရဲ့ CEO အမှုဆောင်အရာရှိချုပ်အီလွန်မတ်စ်ရဲ့တက်ကြွတဲ့ထောက်ခံမှုကိုရရှိခဲ့ပါတယ်။အဲ့ဒီအတွက်မဲဆွယ်ပွဲဒီမှာအီလွန်မတ်စ်ကိုချီးကျူးခဲ့ပါတယ်။ He created the first major အီလွန်မတ်ကမျိုးဆက်တွေအကြားမှာအဓိကကားထုတ်လုပ်ရေးကုမ္ပဏီကြီးကိုဖန်တီးခဲ့တယ်။သူ့ရဲ့ဒုံးမြန်ကုမ္ပဏီဟာဆိုရင်လက်ရှိအနေအထားအရအမေရိကန်အာကာသယာဉ်မှူးတွေကိုအာကာသအတွင်းဆီလွတ်နိုင်တဲ့တခုတည်းသောခိုင်မာတဲ့ပြသမှုပါပဲ။ဆက်ပြီးသားလှုပ်လိုက်ပါအီလွန်ရေ။အီလွန်မတ်စ်ကလည်းဒေါ်နယ်ထရန့်ရဲ့သမ္မတရွေးကောက်ပွဲကျွေးကြော်သံဖြစ်တဲ့ Makes America Great Again MAGA ကိုအလေးထားထောက်ခံသူဖြစ်ကြောင်းပြောပါတယ်။As you can see I'm not just MAGA I'm Dark MAGA. ဒီလိုနဲ့ Donald Trump လဲသမ္မတရွေးကောက်ပွဲအနိုင်ရရောအစိုးရအဖွဲ့တွေကလုပ်ငန်းနဲ့ငွေကြေးစီစစ်စစ်ဆေးရတဲ့ဌာန Department of Government Efficiency ထိတ်တန့်ရာထူးပေးအပ်ဖို့ရထားတာကိုသူကသဘောတူလိုက်ပါတယ်။သူ့ရဲ့ Tesla လျှက်စစ်ကားကုမ္ပဏီအစုရှယ်ယာတွေဟာဆိုရင်လဲသမ္မတရွေးကောက်ပွဲစတင်တဲ့နေ့ကစပြီး25ရာခိုင်နှုန်းကျော်ခုန်တက်သွားကဒါဟာနှစ်နှစ်အတွင်းပထမဆုံးအကြိမ်ဈေးကွက်ထဲမှာဒေါ်လာသန်းပေါင်းတသန်း1 trillion အထိရောက်ရှိသွားပါတယ်။ဒါကြောင့် Tesla လျှက်စစ်ကားကုမ္ပဏီအကြီးအကဲကိုယ်တိုင်ပါဝင်တော့မဲ့ Trump အစိုးရတဲ့အဖွဲ့အစည်းကနေလျှက်စစ်ကားထုတ်လုပ်ကြသူတွေကဘာတွေများမျှော်လင့်နေကြပါသလဲ။ဒီ Los Angeles LA ကားပြပွဲခန်းမထဲမှာလာရောက်ပြသနေကြတဲ့ Draco Super လျှက်စစ်ကားကုမ္ပဏီပူးတွဲတည်ထောင်သူ Sheep Sankhan ကအခုလိုပြောပါတယ် It's super exciting to Elon Musk တရောက်ဆိုရတဲ့မှာပေါင်းတဲ့အတွက်ရန်ကိုစိတ်လို့ရှားပါတယ်ဒါပြင်သမ္မတကလည်းသူ့ရဲ့အကြံဉာဏ်တွေကိုအလေးထားလှုပ်ဆောင်မှာပါဒါဟာလျှက်စစ်ကားထုတ်လုပ်ရေးအတွက်တင်တာမကအမေရိကန်ရဲ့စက်မှုလုပ်ငန်းအတွက်ပါအကောင်းတဲ့အချက်လို့ကျွန်တော်မြင်ပါတယ်ကျွန်တော်ရဲ့ရွေးချက်ကတော့ပို့ပြီးတော့အပြိုင်ဆိုင်ရှိဖို့သူတစ်ပြင်းကတော့နိုင်ငံခြားကထုတ်လုပ်တဲ့လျှက်စစ်ကားတွေရဲ့ချင်းချောက်မှုကိုရှင်ပြိုင်ဖို့ဖြစ်ပါတယ်ဗျသမရမဲဆွယ်ပွဲမှာထရန့်ကတော့လျှက်စစ်ကားအပါအဝင်ပြပကသွင်းကုန်တွေအပေါ်ကိုအခွန်တိုးမြင့်စီးကြပ်မယ်လို့ဂရိပေးထားတဲ့အတွက်အမေရိကန်မှာလာရောက်ထုတ်လုပ်တဲ့နိုင်ငံခြားကလျှက်စစ်ကားတွေအနည်းနဲ့လဲပိုမိုပြီးတော့ရှင်ပြိုင်မှုရှိလာနိုင်ပါတယ်တောင်ကိုရီးယားကားကုမ္ပဏီဟွန်ဒိုင်းဟာဆိုရင်လျှက်စစ်ကုန်တင်ကားတွေကိုအမေရိကန်ပြည်ထောင်စုဂျော်ဂျီယာပြည်နယ်မှာလာရောက်ထုတ်လုပ်မယ်လို့ပြောရေးဆိုခွင့်ရှိသူမိုင်းဂျွန်ဆန်ကပြောပါတယ် And Ionic 9 will be built there.လျှက်စစ်ကုန်တင်ကားတွေကိုအမေရိကန်ပြည်ထောင်စုဂျော်ဂျီယာပြည်နယ်မှာလာရောက်ထုတ်လုပ်ပါမယ်။အဲဒီမှာဖက်ဆက်ဘက်တရီစက်ရုံ2ရုံရှိပါတယ်။အဲဒီဘက်တရီတွေနဲ့လျှက်စစ်ကားတွေကိုအမေရိကန်ဈေးကွက်အတွက်ရည်ရွယ်ထုတ်လုပ်မှာပါ။ EV လျှက်စစ်ကားဝယ်ယူသူတွေကို Federal Account ဒေါ်လာ 9,500 ပေးရတာကိုအဆုံးသတ်နိုင်တယ်ဆိုတဲ့အချက်ကိုလည်းလျှက်စစ်ကားထုတ်လုပ်တဲ့ကုမ္ပဏီတွေကသတိထားမိကြပါတယ်။မော်တော်ကားအယောင်းဝယ်လမ်းညွန်ဖြစ်တဲ့ Kelly Blue Book ရဲ့ဖော်ပြချက်အရမနစ်ကအမေရိကန်ပြည်ထောင်စုမှာလျှက်စစ်ကားပေါင်းတသန်း2သိန်းရောင်းချရပြီးဒါဟာဆိုရင်ဈေးကွက်ရဲ့85%ခန့်နှုန်းအထိဖြစ်ပါတယ်ခင်ဗျာ